ဒီအရင်ဆိုင်ရာမှာဖြစ်တာကြောင့်လိုက်စေးလောကကိုကြောခံလိုက်တဲ့တထမဟုတ်မင်္ဂလာပါပရိသတ်ကျော်တို့ကျွန်မတို့ရဲ့ဆယ်ဒီစီတီကနေပြန်လေကကြိုဆိုလိုက်ပါရင်မဟုတ်တော့လေဖြစ်တဲ့တထမဟုတ်ကတော့သူခေတ္တခါမှာပြန်ဆိုင်ရှာမင်းသမီးတူဖြစ်တယ်ဆိုတာပရိသတ်ကြီးတို့သိကြမယ်ထင်ပါရင်ကျောင်းညာပေါင်းများစွာကိုမတူညီတဲ့ဟန်ပန်မှုရရင်ပေါင်းဆက်တိုးဆောင်ခဲ့သူတို့ဖြစ်တာကြောင့်
လိုက်စေးတွေကိုဝက်ကွေရောင်းချခဲ့တာဖြစ်ပါတယ်။ဆေးရွှေနာဆိုင်နေပြီးမြမဝက်စားတွေကိုလည်းတမှုထူးခြားတဲ့တင်ဆက်ပုံတွေနဲ့ရောင်းချတဲ့သူတို့ဖြစ်တာကြောင့်အရန်ကုန်မှာရောင်းအားကောင်းခဲ့တာဖြစ်ပါတယ်။ဒါပြင်အင်ချမ်းမီကားအစားတောက်သူမစီလာအပ်တဲ့လုပ်ငန်းပေါင်းစုံကိုပါလာလာတောင်းခဲ့ပြီးတော့သူမရဲ့ quality တကူကိုထင်ထားနိုင်ခဲ့တာပါ။ပရိသတ်တွေကလည်းတထက်မိုးအိုးဆိုတာနဲ့ချင်းဦးကိုမြင်ရတယ်လို့မျိုးကြိုက်နေတတ်ကြတာပါ။ဒါကြောင့်မင်းသူမရောင်းတဲ့လိုက်စေးတွေကလည်းလူကြီးများတယ်လို့ရောင်းကောင်းတဲ့အတွက်ကြောင့်မလို့လုပ်ငန်းရှင်တွေကပါတထက်နောက်ကိုလိုက်ကြရတာဖြစ်ပါတယ်။တထက်မိုးအိုးကလည်းသူမရဲ့ပရိသတ်တွေဟာဒီနေ့ချိန်ထိချစ်ကြပြီးတော့သူမရောင်းတဲ့ပစ္စည်းတွေကိုမဝယ်ရင်တောင်မှသူမရဲ့ပြောဆိုလေးတွေကြောင့်ဆိုပြီးတော့လိုက်ထဲတီအပိတ်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့လည်းတထက်မိုးအိုးကသိမကြခင်မှာသူမအနေနဲ့လိုက်စေးရောင်းတာတွေကိုတခဏနားယူသွားအောင်ဆိုပြီးတော့ကြွညာခဲ့တာဖြစ်ပါတယ်။အခုလိုကြွညာခဲ့တာကြောင့်ပရိသတ်တွေကပါတထက်မိုးအိုးကိုစိုးရင်ခဲ့ကြပြီးတော့ကျမရင်မကောင်းလို့များလိုက်စေးလောကကိုကြောက်ခိုင်းတော့မှလားဆိုပြီးတော့ပါတွေးနေခဲ့ကြပါတယ်။ထင်ကျေးပေါင်း16,000နဲ့ထွက်ပေါ်လာတာကြောင့်တထက်မိုးအိုးကသူမအနေနဲ့အခုလိုပဲပြန်လည်ဖြည့်ရှင်းခဲ့တာဖြစ်ပါတယ်။တထမိုးကအခုတလောမှာလိုက်စေးတွေကိုကြည့်ရှုသူဦးရည်တိတသာကြဆင်းနေတဲ့တွင်ကြည့်ရတာလည်းအဆင်မပြေတော့တာကြောင့်လိုက်စေးတွေကိုခဏကြာအောင်ရှင်းနာထားတော့မှာဖြစ်ပါရင်ကျမရဲ့ချင်းတွေကလည်းများထင်ထားသလိုမဟုတ်ဘဲနဲ့တက်တာတွေဆိုပေမဲ့ခန်းနာတွေအတွက်ကြောင့်ကြာကြာမထိုင်နိုင်ကြောင်းကိုပါပြောပြခဲ့တာဖြစ်ပါရင်သူမရဲ့ကျမရဲ့ကလှလို့ရှာရှာလို့ရင်ပိုဆိုးလာမှာဖြစ်တဲ့အတွက်ကြောင့်သူမချစ်တဲ့နုပညာလောကတွေကိုတကြော့ပြန်ခက်ဖက်ဖို့ကတော့မဖြစ်နိုင်တော့ပါဘူးရုပ်ရှင်ရိုက်ကူတာဟာမုတ်သွင်းပြီးတော့နေရာစုံသွာလာလို့ရှာတာအရန်ကူမှာပင်ပန်းနေတဲ့ဒီလိုက်စေးလောကတွေမှာပဲတထမိုးကဆက်ရှိနေမှာဖြစ်ပါရင်ကျွန်တော်ကပြထားခဲ့တဲ့ယောဂပေါင်း16,000ကိုလေတိကျကူးဆက်နေခဲ့ပြီဖြစ်ပြီးတော့စီချိုသွေးတိုလေးဘက်နာကလည်းအနည်းငယ်ပြောက်ကင်းသွားနေပြီဖြစ်တာကြောင့်တထမိုးကသူမချစ်တဲ့ပရိသတ်တွေကိုအသီးပေးပြောကြားသွားခဲ့တာဖြစ်ပါပြီ။သူမအနေနဲ့ဆက်သွယ်မပြတ်အောင်လေတစ်တော့မှာတော့ဗီဒီယိုလေးတွေတင်ပေးဦးမယ်ပြင်အချမ်းသောစီးပွားရေးလုပ်ငန်းတွေပါလုပ်ကိုင်အောင်မှာဖြစ်ပါပြီ။တထမိုးကသူမကိုယ်တိုင်ကြောင့်ညာမင်းသမီးဖြစ်ခဲ့တယ်လို့မျိုးအခုချိန်မှာသူမရဲ့သမီးလေးဇလုံးဝီထက်ကိုလေသူမလိုအောင်မြင်စေချင်နေခဲ့တာဖြစ်ပါပြီ။တထမိုးကအလုပ်တစ်ခုကိုလုပ်ပြီးဆိုရင်တော့စေရုပ်ကိုပါအားစိုက်ပြီးတော့ကြိုးစားတဲ့သူတူဖြစ်တာကြောင့်ဒီနေ့တင်ဒီအောင်မြင်နေတဲ့ကြောင့်ညာမင်းသမီးဆိုတဲ့ဂုဏ်ပုဒ်ကိုရရှိထားခဲ့တာလည်းဖြစ်ပါပြီ။ဟုတ်ကဲ့ပါကြောင့်ညာပြမဖြစ်တဲ့တထမိုးကတော့သူမရဲ့ life cycle ကိုချိန်တော်တန်ကြောင့်ဆုလို့တော့မယ့်ကိစ္စနဲ့ပတ်သက်ပြီးပရိသတ်ကြီးတို့ရဲ့ထင်မြင်ချက်လေးကိုလည်းကိုမမရေးသွားပေးခဲ့ပါအောင်နော်။နောက်ထပ်လေးနှုပညာလောကတွေကအကြောင်းအရာများကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပေးလို့ရပါတယ်ရှင်။အဆုံးထိအားပေးခဲ့ကြတဲ့အားလုံးကိုကျေးဇူးတင်ရှိပါတယ်။